ဒီဘက်ကဝင်ရောက်လာတဲ့နိုင်ငံသားငွေတွေကိုတရက်အတွင်းကျပ်ငွေနဲ့လဲလှယ်ရောင်းချပေးရမယ်လို့မြန်မာနိုင်ငံတော်ပေါ်ဟိုပန်ရဲ့တမှတ်ချက်ကြောင့်ပို့ကုန်လုပ်ငန်းတွေအတွက်ဆုံးရှုံးမှုတွေရှိနိုင်တယ်လို့စီးပွားရေးလုပ်ငန်းရှင်ဒေါက်တာဆူထွန်းက CNI သတင်းဌာနကိုပြောပါတယ်။ပေါ်ဟိုပန်ရဲ့တမှတ်ချက်ထုတ်ပြန်ခဲ့ပြီးနောက်ကျပ်ငွေကိုပြောင်းလဲရမှာကန်ဒါဒေါ်လာကိုမြန်မာကျပ်ငွေ1850ကျပ်နဲ့တက်မှတ်ထားတယ်လို့သိရပါတယ်။နားလည်းလည်းဆိုတော့ဒီလက်ရှိအခြေအနေကျန်တော့တာရင်တော့လည်းဒီလိုသမားရည်ရှိတယ်ပေါ့သူကလည်းရင်တော့ဒီလိုမျိုးသမားရည်ဘူကောင်အနေနဲ့ဒါဘန်လို့ရောင်းမယ်မရောင်းရဘူးဒါမလို့မရောင်းလဲရတယ်ပေါ့နော်အခုကတော့မရောင်းရမနေရမရောင်းရတဲ့မနေရအနေနဲ့ဖြစ်သွားတယ်ပေါ့နော်ဒါတော့လက်ရှိအစ်ကိုလိုတဲ့ဒီလိုပဲကတော့သူတို့ဝင်လာတဲ့ငွေတွေကိုရင်တော့နှအောင်ပြောတဲ့ပြပြီးရောင်းရတယ်ဒီပြေကဟိုက1850ဆိုသူတို့ဒီထဲဆရာငွေတော့ဆုံးဆုံးရှိတယ်ပေါ့နော်အဲ့လိုရှိနေတော့ဒီလိုလိုနဲ့ပြောရတော့ဝမ်းသာတော့နော်အခုလိုဖြစ်တာအဲ့ဒီစပိုတာရဲ့ကတော့လောရရုပ်ရည်အကြောင်းတော့စိုးစိုးမှုတွေရှိတယ်ပုံမူတာရဲ့ကတော့ဒါတို့တွေကျဲတာနဲ့ဝေလို့ရမယ်ဆိုတို့တို့ကတော့ရှိရှိပြီးခဲ့တဲ့2021ခုနှစ်အောက်တိုဘာလ3ရက်နေ့ထုတ်ပြန်ချက်အရပို့ကုန်ရငွေတွေကိုရက်30အတွင်း AD license ရဘန်တွေမှာဈေးကွက်ပေါက်ဆက်တိုင်းရောင်းချရမယ်လို့ညွှန်ကြားထားကြောင်းဒါပေမဲ့ယခုခါမှာတော့တရက်အတွင်းရောင်းချရမယ်လို့ကြေညာခဲ့ပါတယ်။ယခုလိုနိုင်ငံခြားကရရှိတဲ့ငွေတွေကိုတရက်အတွင်းအတင်းပြန်ရောင်းခိုင်းခြင်းကြောင့်ပို့ကုန်တင်ပို့မှုပိုများပြီးတွင်းကုန်တင်သွင်းမှုနည်းပါးသွားနိုင်တဲ့အတွက်ကုန်စည်နှုန်းတွေမြင့်တက်သွားနိုင်တယ်လို့လုပ်ငန်းရှင်တွေကသုံးသပ်ကြပါတယ်။ပို့ကုန်ရငွေတွေကိုဗဟိုဘဏ်ကတတ်မှတ်ထားတဲ့တဒေါ်လာကို1850ကျပ်နဲ့ရောင်းချရမယ်ဆိုပေမဲ့တွင်းကုန်လုပ်ငန်းရှင်တွေအတွက်ဒေါ်လာတွေကိုဝယ်ယူတဲ့အခါမှာမြင့်တိစည်နှုန်းနဲ့ဝယ်ယူရမည်ဘယ်သူကရောင်းချပေးမယ်ဆိုတာကိုမသိရသေးဘူးလို့ VI Logistics and Supply Chain တည်ထောင်သူဦးတီဟပိုင်က CNI သတင်းဌာနကိုပြောပါတယ်။အဲဒီတော့ဈေးကတည်းကအခုကတော့ဟိုကဟိုပါတော့နော်။ချက်ချက်ခတ်တုံတာပေါ့လေဒါလည်းတော့မသိဘူးပါအဲ့တော့တင်ဖို့လုပ်မဲ့လူတွေရတယ်နဲ့ငွေသွေးမှုတွေနဲ့ခတ်သွားတယ်။အဲ့တော့အစိုးရကဘာကူညီပေးမှလဲပေါ့အစိုးရကလည်းဒီတင်ဖို့လုပ်မဲ့လူတွေကိုငွေရောင်းပေးမှာငွေတဲ့ဟိုဟိုမှရောင်းပေးမှုလို့လာပေါ့နော်။နောက်ဟုတ်တယ်ပန်တွေကရောင်းပေးမှုလို့လာပေါ့။ဘယ်ဘယ်ဒီနဲ့ရောင်းမှလဲပေါ့အခု export မှာ1850နဲ့ရောင်းတယ်လေ။တင်ဖို့တမရော1850နဲ့ရောင်းပေးမှလာပေါ့။ဘယ်လိုပြရငွေကဝယ်လို့အောင်မရဘူးဆိုတော့အဲ့အဲ့အခြေအနေရောဖြစ်သွားတာပေါ့။နိုင်ငံသားငွေကိုပြည်ပကိုလွှဲရမှာနိုင်ငံသားသုံးငွေကြီးကြပ်မှုကော်မတီရဲ့ခွင့်ပြုချက်နဲ့နိုင်ငံသားသုံးငွေရောင်းဝယ်ဖောက်ကွက် AD license ရရှိထားတဲ့ဘဏ်တွေကတစ်စစ်လောက်ဆောင်ရမယ်လို့ဗဟိုဘဏ်ကထုတ်ပြန်ထားပါတယ်။ဗဟိုဘဏ်အနေနဲ့တွင်းကုန်လုပ်ငန်းရှင်တွေအတွက်ငွေလွှဲရမှာလိုအပ်တဲ့နိုင်ငံသားငွေကိုပြန်လည်ရောင်းချပေးနိုင်မှုမရှိရင်တရားမဝင်ငွေကြေးရောင်းဝယ်မှုတွေပေါ်ပေါက်လာနိုင်တယ်လို့ငွေကြေးကျွမ်းကျင်သူတွေကသုံးသပ်ကြပါတယ်။